အားလုံးပဲမင်္ဂလာပါ။ပေါ်မြင့်မှာ channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရစေ။ပြီးခဲ့တဲ့ဗီဒီယိုလေးမှာတော့ကိုရီးယန်ဘိုင်းစုရရှိခဲ့ကြတဲ့ကစားသမားတွေ၊ဘာတွေဖြစ်နေကြပြီလဲဆိုတာနဲ့ပတ်သက်တဲ့အကြောင်းလေးပထမပိုင်းကိုတက်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့အဆိုပါဗီဒီယိုလေးထဲမှာတက်ဆက်ပေးဖို့ကြံရှိနေတဲ့ကစားသမားတွေကိုဒီနေ့မှာ
နဲ့မိတ်ဆက်ပေးပါရစေ။နိုင်ငံတကာမှဘောလုံးပွဲတွေကိုအကန့်အသတ်မရှိစောကစားနိုင်ပြီးဗန်မျိုးစုံနဲ့ငွေသွင်းငွေထုတ်ပြုလုပ်နိုင်ပါတယ်။အကောင့်အသစ်ကငွေတစ်တောင်းချက်ကစတင်ဖွင့်လှစ်နိုင်ပြီးတော့ပြတ်သားထားတဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ် Smile Online Agent Facebook Page ကနေဆက်သွယ်နိုင်ပါတယ်။နံပါတ်1 Mario Gotsi Mario Gotsi ဟာ2017ခုနှစ်ရဲ့ Golden Boy ဆုရှင်ဖြစ်ပါတယ်။ဂျမန်ကလပ်ဒေါ်မွန်အသင်းမှာအကောင်းဆုံးပုံစံပြသခဲ့ပြီးတဲ့နောက်ကမ္ဘာပေါ်လုံးစင်မြင့်ထက်မှာဂော့စီဆိုတဲ့နာမည်တစ်ခုထွက်ပေါ်လာခဲ့ပါတယ်။နီးပြကြီးရာဂန်ကလော့ရဲ့ဦးဆောင်မှုနဲ့အတူဂျမန်ဂျာမနီလက်ရွေးစင်အသင်းနဲ့အတူကမ္ဘာဖလားရယူနိုင်ခဲ့ပြီးတဲ့နောက်ပိုလို့နာမည်ကြီးလာသူလည်းဖြစ်ပါတယ်။ဒါပေမဲ့ဂော့စီကိုတရားရုံးပြဿနာတွေကနှိမ့်ဆက်ခဲ့သလိုဒေါ်မွန်အသင်းကိုစွန့်ခွာပြီးဘိုင်ယန်မြူနစ်အသင်းကိုပြောင်းရွှေ့သွားခဲ့ပေမဲ့ဂော့စီရဲ့အချိန်ကာလတွေကတော့ကုန်ဆုံးသွားခဲ့ပါတယ်။အသင်းဟောင်းပြတဲ့ဒေါ်မွန်ကိုပြန်လာကစားသေးခဲ့ပေမဲ့လည်းဂော့စီနဲ့ Golden Point ဆူရရှိတုန်းကခြေစွမ်းကိုတော့ဘလို့မှပြန်မရနိုင်တော့ပါဘူး။လက်ရှိမှာတော့ Gossi က Netherlands Club PSG အသင်းမှာကစားလျက်ရှိပါတယ်။နံပါတ်2 Isco Spain Club Malaga အသင်းနဲ့တူအကောင်းဆုံးခြေစွမ်းတွေပြသခဲ့ပြီးတဲ့နောက်ကွင်းလယ်လူ Isco ကတော့ Golden Point ဆုကို2013ခုနှစ်မှာတင်ပိုက်ထားနိုင်ခဲ့တာဖြစ်ပါတယ်။ Malaga အသင်းကို Champions League ဝင်ခွင့်တနေရာရယူနိုင်အောင်ကူညီပေးခဲ့ပြီးတဲ့နောက်Isco ကို Spain Topping Club ဖြစ်တဲ့ Real Madrid အသင်းကခေါ်ယူခဲ့ပါတယ်။ Isco အနေနဲ့လည်း Real Madrid အသင်းမှာနေရာတနေရာအတွက်တိုက်ပွဲဝင်နိုင်ခဲ့ပြီးတော့ Modric, Toni Kroos တို့နဲ့အတူအလစ်ကျအသုံးတော်ခံနိုင်ခဲ့ပါတယ်။ Isco အနေနဲ့လက်ရှိနီးပြားဇီဒန်ရဲ့ပထမအကြိမ် Real နီးပြားပွဲမှာတော့ Real Madrid အသင်း Champions League ဖလားကို 3-0 တိုက်ရယူခဲ့နိုင်ရမှာအဓိကကစားသမားတူဖြစ်ခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာတော့ Real Madrid အသင်းကိုဒုတိယကြိမ်တာဝန်ယူထားတဲ့နီးပြဇီဒန်က Isco ကိုချောင်းထိုးထားခဲ့တာကိုတော့မြင်တွေ့နေရတာပဲဖြစ်ပါတယ်။နံပါတ်3 Paul Pogba Man U အသင်းအကယ်ဒမီကနေထွက်ပေါ်လာခဲ့တဲ့ကွင်းလယ်လူ Paul Pogba ကတော့2013ခုနှစ် Golden Boy ဆုကိုစွတ်ခိုးနိုင်ခဲ့သူဖြစ်ပါတယ်။ပေါ်ပါအနေနဲ့အဆိုပါဆုကိုတော့ Serie A Club Juventus အသင်းမှာကစားနေစဉ်တွင်စွတ်ခိုးနိုင်ခဲ့တာဖြစ်ပြီးတော့ Serie A Club နဲ့အတူအကောင်းဆုံးခြေစွမ်းပြသခဲ့ရကြောင်းလည်းဖြစ်ပါတယ်။ပေါ်ပါအနေနဲ့ငယ်ဘဝကလပ် Man U အသင်းကို2016ခုနှစ်ကပြန်လည်ပြောင်းရွှေ့လာခဲ့ချိန်မှာလည်းအသင်းရဲ့အရေးပါဆုံးကစားသမားတစ်ယောက်ဖြစ်ရည်တည်ပြနိုင်ခဲ့ပြီးတော့ပြင်သစ်လယ်ရွေးစင်အသင်းနဲ့တူကမ္ဘာချန်ပီယံဖြစ်ပါအောင်ပွဲဆင်နိုင်ခဲ့ရလည်းဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့ Man U အသင်းရဲ့အနာဂတ်ကလှုပ်ခတ်မှုတွေရှိနေပေမဲ့ Golden Boy ဆုရှင်ပေါ်ပါရဲ့ကစားသမားဘွားကတော့အောင်မြင်မှုရခဲ့တယ်လို့တော့ဆိုလို့ရမှာပဲဖြစ်ပါတယ်။နံပါတ်၄ Raheem Sterling Sterling အနေနဲ့ Liverpool အသင်းကိုအသက်16နှစ်သာအရွယ်မှာ Jupiler လူငယ်အသင်းကနေပြီးရောက်ရှိလာခဲ့တာဖြစ်ပြီးတော့နောက်ထပ်နှစ်နှစ်အကြာမှာပဲအသင်းကြီးအတွက်ပွဲထွက်ခွင့်ရခဲ့တာဖြစ်ပါတယ်။ Sterling အနေနဲ့ Liverpool အသင်းအတွက်အကောင်းဆုံးခြေစွမ်းပြသနိုင်ခဲ့ပြီးတော့ Liverpool အသင်း Premier League Champions League ရဖို့အတွက်လက်တကဲအကွာအထိနှိစက်ခဲ2013ဘောလုံးရာသီမှာတော့ Sterling အနေနဲ့ Golden Boy ဆုကိုရရှိခဲ့ပါတယ်။ Sterling ရဲ့ခြေစွမ်းနေကြပွဲ Man City အသင်းက2015ခုနှစ်မှာခေါ်ယူခဲ့ပြီးတော့ Sterling အနေနဲ့ Premier League Champions League နှစ်ကြိမ်အပါဝင်ပြည်ရင်းဆုပလာကိုလည်းရယူထားနိုင်ခဲ့ပြီဖြစ်ပါတယ်။နံပါတ်5 Marshall 2015ခုနှစ်မှာ Man U နီးပြကြီး Louis van Gaal ကတော့ Monaco အသင်းကနေပြီးတော့လူငယ်ကစားသမားတစ်ယောက်ကိုပေါင်53သလောက်ပေးပြီးတော့ခေါ်ယူခဲ့ပါတယ်။သူကတော့အဆိုပါခုနှစ်ရဲ့ Golden Boy ဆုကိုတင်ပိုက်ထားတဲ့ Marshall ပဲဖြစ်ပါတယ်။ Marshall အနေနဲ့ Monaco အသင်းနဲ့အတူခြေစွမ်းပြခဲ့တဲ့အပြင်ပြင်သစ်ကနဝင်ကစားသမားကြီးTheory Honorary နဲ့ဆင်တူတဲ့ကစားဟန်ဂိုးသွင်းပုံတွေကြောင့်ပြင်းမြောက်လာမဲ့ကစားသမားတို့အားလုံးကထင်ကျေးပေးခဲ့ကြတော့ပါဒါပေမဲ့ Marshall အနေနဲ့ဒဏ်ရာပြဿနာရဲ့နှိမ့်ဆက်မှုကိုခံခဲ့ရပြီးတော့ Man U အသင်းမှာပုံမှန်ပွဲထွက်ခွင့်ရဖို့တောင်ရုန်းကန်နေရတာလည်းဖြစ်ပါတယ်။နံပါတ်6 Renato Sanchez ပေါ်တူဂီကလပ်ဘင်ဖီကာအသင်းနဲ့ပြသခဲ့တဲ့အခြေစွမ်းတွေအပြင်ယူရို16ကခြေစွမ်းတွေကြောင့် Renato Sanchez ကတော့2016ခုနှစ်ရဲ့ Golden Boy ဆုကိုချီးမြှင့်ခံခဲ့ရပါတယ်။ဒါကြောင့်လည်းဂျာမန် ARG ကလပ် Bayern Munich အသင်းကတော့ပေါ်တူဂီကစားသမားတို့အတွက်အဲ့ဒီအခါကအမြင့်ဆုံးပြောင်းရွှေ့ခြင်းဖြစ်တဲ့ပေါင်35သန်းနဲ့ခေါ်ယူခဲ့ပါတယ်။ဒါပေမဲ့ Bayern Munich တို့ပြန်ဆိုင်မှုပြင်းထန်ပြီးတော့တောင်းဆိုမှုမြင့်မားလာတဲ့ကလပ်အသင်းမှာ Renato Sanchez အတွက်နေရာမရှိခဲ့ပဲနဲ့နေရာဒီအတွင်းမှာတံပွဲပေါင်းစုံပွဲ30သာကစားခွင့်ရခဲ့ပြီးတဲ့နောက် Swansea အသင်းထံကိုအငှားထွက်ကစားခဲ့ရပါတယ်။
Leshi Maro, Rinaldo Sanchez, Hopin Dicklet, Tiny Dinner, Abidap, Jamshit, Toga, Biopin Dip, Nima, Kazadama Bago, Shogan, Shibari. Namakuni, Amber Bay. Natasakonakuni, Golden Boy Sushi, Amber Bagaro. Leshi Makaba, Bolon Logama, Atin Shazo, Bolon, the Marigat, Dopin Nibio. Anaga drop, Blondi, or Sushi and Jama, Yvan Sali, Shibari. Tamielima, Sam Jagger, Munago, a thing on each of all lager, Amber Biha. Pinde, Yaji, Piazi, a thing of Yang Nang Gabio. Down Shui Jihale, Euro 10, Diashi, Lauti, Nitakirazo. Guran Boy Sushi, Liha, Lungari, Maro, Down Shui, and Nizo. Kazana Mapiba, Sending Tentan, I mean Pibari. Amber Bay and Ninet, and also Shikuni Malay. Kabapalago, Pinde, Lavis, and Dinet, do Yayu Nangirazo. Leshi Maro, then the Sunday, Yuda, Shini, the Amber Bay, a Dodo. Anaga, my Yayu Name. Superlari, so to say, you got a dancing navy, so you are my pibari. Number she, deal it. Leshi Maro, Jupiter, the magazine, get it, no can you deal it and in it. Natasa shit, Chamia Lima, eat it, then a jata get it, cheese on it up. Gurren Boy Sugo, be it, Timmy, can you do pibari? Deal it and in it, eat it, then it now jangle, usang, nangel, the macabinet. A thing goes on, pipa, down you nangir out. Deal it, a year three go, the boy jar it, Jupiter, thing I call you give barry. Leshi Maro, so you know, deal it and in it. Jupiter, the ma, Italy, why it, no can you repeat it. Bonucci. Tirelli wrote hang on if your mark can say ye do it go lila, then you be anaga a gauzo poho can say Kazatama Tilabo, Pierce and Nigabi Pipari. Namago, Jao Felix Kazatama goni and yellow trouble needs up today. Biffy got a thing on it, trouble lagate, Jao Felix and in it. Biffy got a thing to put a mouse on Portoque Kazapi, Shadi Mabe. A dingo, Portuguese Premier League, and maybe Plago, shall you be nine a day? A so one day, Portuguese Dinita, Lunga, Gonson, Gazada Masugole, they back Nangavari, Dazao Len, Natasa Gogoni, Golden Boy Sushiha, Dow Felix Pilagabio, Dow Felix Halle, Atletico Madrid at the Euro, then the young Hazene, CGB, Koyujingo, Kangayabari, Leshimaro, Dow Felix and in it, Atletico at the Townami, Akoya, Gazada Matu Pico, Michel David Mele, at the Nasatin, Yuda Shini. ဒီအနေထားတွေကြောင့်ဂျောဖီလစ်ရဲ့အနေထားတွေကိုစောင့်ကြည့်ရအောင်မှာဖြစ်ပါတယ်။နံပါတ်10အယ်လင်ဟာလန်2019နှစ်ဘောလုံးရာသီမှာအယ်လင်ဟာလန်ဆိုတဲ့နော်ဝေးသားတိုက်စစ်မုဂလီတယောက်ဟာလေဂိုးရီတိုင်းတိုင်းတွင်းပြရင်နဲ့ရဘူးဆဲဘက်အတင်းနဲ့တူတောက်ပတ်လာခဲ့တာဖြစ်ပါတယ်။သူကတော့2019ခုနှစ်ရဲ့ဂိုးရီပွိုင်းဆူရှင်ဟာလန်ပဲဖြစ်ပါတယ်။ Halleha, let alone Maro, Lunga Gazata Mari Dre, Almir de Kulo, Pilla, Geriga, Gop, Jangshui, Gabio, Domo, Denedu, to yet met out denying get it, Tiswan in it, Goodwin, Sayeni, Gop, Dadali, Shibari, Halan in it, and Naga, a BBS also, a town Dyson Moody of Pilla, Medulu, Newso, can't tire up Pibio, Leshimale, Gorem Boy Sugo, Suku, Tana, me Pidaza, and Nagama, below Surigo, they bite Jada, Umale, Swagale, Yinkonsia, Babi. Okay, but a good deceit big in Agaro, Natasaton Kunigani Sati, Chimian Lagere, Golden Boy Sutigo, Nissin, Yashi Lagere, Kazata Marine, Asoma Kazata Mari, Pari Tinni Jari, Sweat, Jamway Pipari, Asoma Kazat Mari Dema, Leshi Kazani, Zekazata Mari, Shidalo, Bono Logani, and now you do it to Relay Shibari, Golden Boy Suyagere, Kazat Mari, and Namaro, Pekazata Mago, Brigadu, and in a chai song, get you tet in the Lay Swale, Gomeli Mahita, Pigate of our own, Dansol Library. I'm going to be nice and big to Alamo Jesu tomorrow.